မင်္ဂလာပါခင်ဗျာ Stop Forex Knowledge SFK Channel ကကြိုဆိုပါရစေကျွန်တော်တို့ Forex Stock Market မှာအယောင်းဝယ်လုပ်တဲ့အခါကျွန်တော်တို့ဒီလောက် strategy တွေကောင်းပါရင်လည်းဘာကြောင့်ပုံမှန်အမြတ်မရပဲနဲ့အများအားရှုံးနေရတယ်လဲဘာကြောင့် money management ကိုလုပ်ဖို့လိုအပ်တယ်လဲကျွန်တော်တို့အရှုံးကို control လုပ်ပြီးတော့ရရှိမှအမြတ်ရအောင်ဘယ်လိုလုပ်မလဲဆိုတာတွေနဲ့ပတ်သက်ပြီးတော့ဝေမျှပေးထားတဲ့အတွက်ဒီဗီဒီယိုလေးကိုပြီးဆုံးတဲ့အထိကြည့်ပေးပါခင်ဗျာကျွန်တော်တို့တွေဒီ Stop Forex Market မှာအယောင်းဝယ်လုပ်ဖို့စတင်လေ့လာတဲ့အခါမှာလူတော်တော်များများဟာ strategy တွေနောက်ကိုလိုက်လေ့ရှိပါတယ်ကျွန်တော်ကိုယ်တိုင်လည်းနှစ်ပေါင်းများစွာဒီ patterns တွေ indicator တွေ moving average Fibonacci စသဖြင့်ပေါ့အဲ့ဒါတွေနောက်လိုက်နေခဲ့ပြီးတော့ဘယ်လောက်မြက်ရတဲ့အမြတ်တွေဟာအရှုံးနဲ့ပြန်ပါသွားပြီးတော့စည်ရင်းချုပ်တဲ့အခါမှာအမြတ်ရှုံးနေခဲ့တဲ့အတွက်ကြောင့်မို့လို့ရှေ့မတက်နိုင်ဖြစ်ခဲ့ပူပါတယ်နောက်ဆုံး risk management လုပ်ပြီးတော့ရှုံးအမြတ်ကို control လုပ်တော့မှပုံမှန်အမြတ်ရလာခဲ့ပါတယ်အဲ့ဒီနေရာမှာတခုသတိထားရမှာက trading လုပ်တဲ့အခါအမြတ်ကိုကျွန်တော်တို့ control လုပ်လို့မရပဲနဲ့ကို trade လိုက်တဲ့ position တခုဟာလုံးဝ confirm မြတ်မယ်လို့အတိအကျပြောလို့မရပါဘူးဘယ်လောက်ပဲ technical fundamental တွေကိုသုံးပြီးတော့ analyze လုပ်လို့ကိုမျှော်လင့်ထားတဲ့အတိုင်းဖြစ်ချင်မှဖြစ်တတ်ပါတယ် zit မဲ့ထင်ပြီးဝယ်လိုက်တဲ့ position တခုဟာအကြောင်းအမျိုးမျိုးကြောင့်ကြာသွားတာမျိုးတွေဖြစ်နိုင်ပါတယ်ကျွန်တော်တို့ကအမြတ်ကို control လုပ်လို့မရပေမဲ့ဘယ်လောက်ပဲအရှုံးခံမလဲဆိုတဲ့ပမာဏတစ်ခုကိုတော့ကျွန်တော်တို့ stop loss order ကိုအသုံးပြုပြီးတော့ကြိုတင်သတ်မှတ်ထားလို့ရပါတယ်တကယ်တော့ stop loss ဆိုတာက entry order တစ်မျိုးဖြစ်ပါတယ်ဒီ broker ရဲ့ platform ပေါ်မှာမူတည်ပြီးတော့အခေါ်အဝေါ်အနေငယ်ကွဲနိုင်ပါတယ်တချို့ platform တွေမှာ stop loss သို့မဟုတ် buying stop order sell stop order အဖြစ်တွေ့ရပါလိမ့်မယ်buying လုပ်ထားတဲ့ position အတွက်ကြိုတင်သတ်မှတ်ထားတဲ့ stop loss ဆိုတာ sell stop order ဖြစ်ပြီးတော့ sell လုပ်ထားတဲ့ position အတွက်ကြိုတင်သတ်မှတ်ထားတဲ့ stop loss ဆိုတာ buying stop order ဖြစ်ပါတယ်ကျွန်တော်တို့ forex တွဲတစ်ခုကိုစတင်ဝယ်ယူလိုက်တာနဲ့အဲ့ဒီအတွဲဟာကိုမျော်လင့်ထားတဲ့အတိုင်းဒီ target price ကိုတွန်းချင်မှသွားမှာပါအကြောင်းတစ်ခုခုကြောင့်ကိုဝယ်ထားတဲ့စက်ကျင်ပင်ကိုပြန်ထိုးဆင်းသွားတဲ့အခါမှာဘယ်စီတန်းရောက်လာခဲ့ရင်ရှုပ်ခံရောင်းထုတ်ပေးပါဆိုပြီးတော့ကြိုတင်သတ်မှတ်ထားတဲ့ဒီ order အမျိုးအစားကို stop loss လို့ခေါ်ပါတယ်အဲ့ဒီ stop loss ကိုသတ်မှတ်လိုက်ခြင်းအပြင်အရှုံးကို control လုပ်ပြီးသားဖြစ်သွားပါတယ်အဲ့တော့ကျွန်တော်တို့ stop loss ကိုဘယ်လို control လုပ်ပြီးတော့ရရှိမှဘယ်လိုအမြတ်ရအောင်လုပ်မလဲဆိုတော့ပထမဆုံးကျွန်တော်တို့ risk management ရဲ့အသက်ဖြစ်တဲ့ 2:1 ဆိုတဲ့ဒီနေ့ချိုးတဲ့ golden ratio ကိုသိထားဖို့လိုပါတယ်ကျွန်တော်တို့ရောင်းဝယ်လုပ်တဲ့အခါမှာအသုံးပြုနေတဲ့ဒီ strategy ရဲ့ winning rate က 14% ရှိပြီးတော့ losing rate က 60% ရှိတယ်ဆိုပါစို့ဒါတော့ကျွန်တော်တို့ဒီ 2:1 ratio အရာအမြတ်ကိုကိုယ့်အကောင့်ထဲမှာရှိတဲ့ငွေဒီ capital yes 2% ကိုထားပြီးတော့အရှုံးကို 1% ထားမှဆိုရင်ဘယ်လောက်မြတ်မလဲကျွန်တော်တွက်ကြည့်ရအောင်ဥပမာကိုယ့်အကောင့်ထဲမှာရှိတဲ့ငွေ capital ကဒေါ်လာ 1000 ရှိမယ်ဆိုရင်အဲ့ဒီတစ်ခါအယောင်းဝယ်လုပ်တိုင်းအရှုံးကို capital ရဲ့ 1% ထားမှဖြစ်တဲ့အတွက်ဒီဟာရှုံးတိုင်းအဲ့ဒီ forex အတွက်ကိုရောင်းထုတ်ပါမယ်တနည်းကျွန်တော်တို့ stop loss ကို$100မှာရှုံးထားပါမယ်အမြတ်ကိုတော့ capital ရဲ့ 2% မှာထားမှဖြစ်တဲ့အတွက်$200ပေါ့နော်အဲ့တော့ဆိုရင် forex အတွက်ဆက်ခရောင်းဝယ်လုပ်ရင် strategy ရဲ့ winning rate 40% နဲ့ losing rate က 60% ဖြစ်တဲ့အတွက်၄ပွဲမြတ်ပြီးတော့6ပွဲရှုံးတာပေါ့နော်ကျွန်တော်တို့ကတစ်ခါရောင်းဝယ်လုပ်တိုင်းမှာအရှုံးကိုဒေါ်လာ100ကြိုတင်သတ်မှတ်ထားပြီးတော့အမြတ်ကိုဒေါ်လာ200သတ်မှတ်ထားတဲ့အတွက်၄ပွဲနိုင်တယ်ဆိုတော့၄ပွဲအမြောက်200ဆိုတော့ဒေါ်လာ800မြတ်မှာဖြစ်ပြီးတော့6ပွဲအရှုံးဆိုတော့6ပွဲအမြောက်ဒေါ်လာ100ဆိုတော့ဒေါ်လာ600ရှုံးပါမယ်စရင်းချုပ်လိုက်တော့ကျွန်တော်တို့ဒေါ်လာ800မှာဒေါ်လာ600နှုတ်ရင်ဒေါ်လာ200အမြတ်ကျန်ပါမယ်အဲ့တော့ဆိုရင်ကျွန်တော်တို့ဟာတစ်လကို2% အမြတ်ရတာဖြစ်ပြီးတော့တနည်းဆိုလို့ရှိရင် 24% ဆိုလို့ရှိရင်ဒေါ်လာ2400မြတ်မှာဖြစ်ပါတယ်ဒါတော့ကျွန်တော်တို့ strategy ကအရန်ကောင်းလို့ winning rate က 50% losing rate က 50% စီရှိမယ်ဆိုလို့ရှိရင်ဒီ 2:1 ratio အတိုင်းအရှုံးအမြတ်ကြိုတင်သတ်မှတ်ပေးထားခြင်းအပြင်ကျွန်တော်တို့10ပွဲရောင်းဝယ်လုပ်လို့ရှိရင်9ပွဲနိုင်9ပွဲရှုံး
ဖြစ်တဲ့အတွက်ဒေါ်လာ900တောင်မြတ်မှာဖြစ်ပါတယ်အဲ့ဒါဆိုလို့ရှိရင်တစ်လကို 5% မြတ်မှာဖြစ်တဲ့အတွက်တစ်နှစ်ဆိုလို့ရှိရင် 60% ဒေါ်လာ6000မြတ်မှာဖြစ်ပါတယ်တကယ်လို့ကျွန်တော်တို့ strategy က winning rate က 30% နဲ့ losses rate က 70% ရှိခဲ့ရင်တော့10ပွဲအယောင်းဝယ်လုပ်လို့ရှိရင်9ပွဲရှုံးပြီးတော့3ပွဲနိုင်တာဖြစ်လို့ဒေါ်လာ100ရှုံးပါမယ်အဲ့လိုဆိုရင်တော့ကျွန်တော်တို့သုံးတဲ့ strategy ကိုပြန်ပြီးတော့ review လုပ်ပြီးတော့ပြန်ပြင်ဆင်ဖို့လိုပါလိမ့်မယ်နောက်တစ်နည်းကျွန်တော်တို့တကယ်လို့ကိုယ့်ရဲ့ strategy ကအရင်မကောင်းလို့အမြတ်ရနိုင်ချေကအရင်နဲ့လို့ဒီ10ပွဲရောင်းဝယ်လို့ 30% လောက်ပဲအမြတ်ရနိုင်ချေရှိတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ target profit ပေါ့နော်ဒီ risk to reward ratio ကို 2.5 အချိုးတစ်ထားလို့ရပါတယ်အဲ့ဒါဆိုလို့ရှိရင်တကယ်လို့ကျွန်တော်တို့10ပွဲကစားလို့3ပွဲပဲနိုင်ပြီးတော့9ပွဲရှုံးအောင်ပေါ့နော်ဒီ 2.5 ချိုးထားခြင်းအပြင်စရင်ချုံတဲ့အခါမှာဒေါ်လာ90တောင်မြတ်နိုင်ပါသေးတယ်အဲ့ဒါဆိုလို့ရှိရင်ကိုယ့်ရဲ့ strategy ကအရင်မကောင်းလို့မြတ်နိုင်ချေက 30% လောက်ပဲရှိတယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ risk to reward ratio ကို 2.5 အချိုးတက်နဲ့ထားပြီးတော့ကျွန်တော်အယောင်းဝယ်လုပ်နိုင်ပါတယ်အဲ့ဒီနေရာမှာတခုသတိထားရမှာကကျွန်တော်တို့အယောင်းဝယ်လုပ်တိုင်းကျွန်တော်ရောင်းဝယ်လုပ်တဲ့အတွဲတိုင်းကိုရှုံးကိုဒေါ်လာ100ပဲအမြဲဖြစ်နေအောင်ဒီ loss sign နဲ့ peak အကွာအဝေးကိုချိန်ပြီးထားရပါမယ်အဲ့ဒီအတွဲကိုအရှုံးကိုရောင်းဝယ်လုပ်မဲ့အတွဲကိုအရှုံးဒေါ်လာ100ထားလိုက်နောက်အတွဲကိုဒေါ်လာ200ထားလိုက်အဲ့လိုလုပ်လို့မရပါဘူး10ပွဲရောင်းဝယ်လုပ်ရင်10ပွဲစလုံးရဲ့အရှုံးကိုဒေါ်လာ100ပဲထားရပါမယ်အဲ့လိုရှုံးကိုအမြဲတမ်းဒေါ်လာ100ပဲဖြစ်နေအောင်ဒီ formula လေးကိုသုံးပြုနိုင်ပါတယ် loss sign ဘယ်လောက်ထားမလဲဆိုတာသိဖို့အတွက်ဒီ capital နဲ့ကိုတစ်ခါရောင်းဝယ်လို့ရှိရင် 1% ပဲထားမှဖြစ်တဲ့အတွက် 1% နဲ့မြောက်ပေးမယ် stop loss distance ဆိုတဲ့နေရာကတော့ကိုယ့်ရဲ့ strategy ပေါ်မူတည်ပြီးတော့50 pip ဖြစ်ရင်ဖြစ်မယ်20 pip ဖြစ်ရင်ဖြစ်မှာပေါ့နော်ဒီ value per pip ကတော့10ဒေါ်လာပဲအမြင်ထားပါမယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒေါ်လာ1000 capital 1000နဲ့ 1% ရှုံးထားပြီးရောင်းဝယ်လုပ်မယ်ဆိုတော့20 pip နဲ့ဆိုလို့ရှိရင်ကျွန်တော်တို့ 0.5 lot ထားပြီးတော့ရောင်းဝယ်လုပ်ရမှာဖြစ်ပါတယ်ကိုယ့်ရဲ့ risk ဒေါ်လာ100ရှုံးဖို့အတွက်ဒေါ်လာ1000ရှိတဲ့ mini account တစ်ခုဟာဒီ stop loss ကို20 pip မှာထားမယ်ဆိုလို့ရှိရင်ကျွန်တော် 0.5 lot နဲ့ရောင်းဝယ်လုပ်ရမှာဖြစ်ပါတယ်။ဒါကြောင့်ကိုယ့်ရဲ့ strategy ရ stop loss distance ကို100 pip မှာထားမယ်ဆိုလို့ရှိရင်တော့ဒီ number of loss က 0.1 lot နဲ့ရောင်းဝယ်လုပ်ရမှာဖြစ်ပါတယ်။အဲ့ဒီ loss side တွေကိုတွက်ချက်ပြီးတော့ကျွန်တော်တို့ရောင်းဝယ်လုပ်ချက်ပြ stop loss ကွာဝေးဘယ်လိုပဲပြောင်းပါစေပေါ့နော်။ကိုယ့်ရဲ့ capital ရဲ့ 1% risk ဒေါ်လာ100ကတော့ချိန်မှာမဟုတ်တော့ပါဘူး။အဲ့ဒါဆိုလို့ရှိရင်ကျွန်တော်ရောင်းဝယ်လုပ်တဲ့အခါတိုင်းမှာဒေါ်လာ100ပဲရှုံးမှဖြစ်တဲ့အတွက်ဘယ်နှပွဲရောင်းလို့ရှိရင်ဘယ်လောက်ရှုံးမလဲဆိုတာကြိုတင်သတ်မှတ်ထားပြီးသားဖြစ်တဲ့အတွက်ကိုယ့်အကောင့်ထဲမှာရှိတဲ့ capital ကိုစနစ်တကျသေချာ management လုပ်ပြီးသားဖြစ်သွားပါတယ်။ဒါကြောင့်ဒီ formula တွေကိုတွက်ချက်ရတာအလုပ်ရှုပ်ပြီးတော့တွက်ရခင်ရင်ဒီ link တွေကတစ်ဆက်သွားပြီးတော့လိုအပ်တဲ့ ချက်လက်တွေကိုဖြည့်ဆွဲပြီးတော့loss size တွေကိုတွက်ချက်နိုင်ပါတယ်။ဒီ link ကတစ်ဆက်ဝင်လိုက်လို့ရှိရင်ဒီမှာကျွန်တော်တို့ position calculator ဆိုတာရှိတယ်။ကိုရောင်းဝယ်လုပ်ချင်တဲ့ currency pair ကိုဒီမှာကျွန်တော်ရွေးချယ်မယ်ပြီးလို့ရှိရင်ကိုရောင်းဝယ်လုပ်မဲ့ currency ကတော့စင်ကာပူဒေါ်လာဆိုလို့ရှိရင်စင်ကာပူဒေါ်လာရွေးမယ် US ဒေါ်လာဆို US ဒေါ်လာရွေးမယ်ပြီးလို့ရှိရင် account size ကဘယ်လောက်ရှိလဲဒေါ်လာ1000ဆိုလို့ရှိရင်ဒေါ်လာ1000ပေါ့နော်ဒေါ်လာ1000ရွေးဖြစ်လိုက်မယ်ပြီး risk to reward ratio ကဘယ်လောက်ထားမလဲကိုရဲ့ဒေါ်လာ1000ကိုရှုံးကိုဘယ်နှ% ထားမလဲ 1% ဆိုလို့ရှိရင် 1% လို့ထားလိုက်မယ်ဒါတော့ဒီမှာ 1% မဟုတ်ဘဲနဲ့ကို swift with money ဆိုပြီးတော့ကိုဘယ်လောက်ရှုံးထားခြင်းလဲတော်တော်100ဆို100ပို့သေးဒီမှာသတ်မှတ်ထားလို့ရတယ်ပြီးလို့ဆို stop loss ကွာဝေးကဘယ်လောက်ထားမလဲ 20p ဆို 20p ပေါ့နော် 20p ဆိုလို့ရှိရင်ဒီမှာ 20p ဖြည့်လိုက်လို့ရှိရင်ပြီးရင် calculate လုပ်လိုက်လို့ရှိရင်ဒီမှာ risk to reward ratio က 1% unit ကဒေါ်လာ9000ဆိုလို့ရှိရင်ကျွန်တော် site ကို 0.5 loss မှာထားပြီးကျွန်တော်ရောင်းဝယ်လုပ်ရပါမယ်ဒါတော့ကျွန်တော်တို့ဒီမှာ stop loss ဆိုတဲ့နေရာမှာကို strategy ရတော့peak 50မှာထားမယ်ဆိုလို့ရှိရင် peak 50กว่าဝေးမှာထားမယ်ဆိုလို့ရှိရင်တွဲလိုက်လို့ရှိရင်ဒီမှာ 0.2 loss မှာထားပြီးတော့ကျွန်တော်တို့ရောင်းဝယ်လုပ်ရမှာဖြစ်ပါတယ်ဒီနေရာမှာကျွန်တော်တို့ဒေါ်လာအရှုံးကိုဒေါ်လာ100ပဲထားဖို့အတွက်အဲဒီမှာ risk ကို1နဲ့ထားမယ်ဆိုလို့ရှိရင်လည်းဒီမှာ money မှာဒေါ်လာ100ဆိုတာကျွန်တော်ဒါဆိုလို့ရှိရင်ဘယ်လိုပဲကျွန်တော်တို့ stop loss peak အကွာဝေးပြောင်းပါစေဒီကိုအရှုံးခံနိုင်တဲ့ပမာဏဒေါ်လာ100ကတော့ပြောင်းမှာမဟုတ်တော့ဘူးပေါ့နော်နောက်တစ်ခါကျွန်တော်တို့ဒီ stock share တွေကိုရောင်းဝယ်လုပ်မယ်ဆိုလို့ရှိရင်လည်းကျွန်တော်တို့အရှုံးကိုအမြဲတမ်းဒေါ်လာ100ပဲအမြဲဖြစ်နေအောင် share ရေအတွက်ဘယ်လောက်ဝယ်ဖို့လိုအပ်တယ်လဲဆိုတာသိချင်လို့ရှိရင်လည်းဒီ formula လေးကိုသုံးပြီးတော့တွက်ချင်နိုင်ပါတယ်
share ရည်တွက်ကိုသိချင်လို့ရှိရင်ကျွန်တော်တို့ရှုံးခံနိုင်တဲ့ပမာဏဒေါ်လာ100ကိုရှုံးခံနိုင်တဲ့ဒေါ်လာပမာဏကိုကျွန်တော် entry price မှာ stop loss price ကိုနှုတ်ပြီးတော့စားပေးလိုက်လို့ရှိရင်ကိုရောင်းဝယ်လို့ပမာဏရမှာဖြစ်ပါတယ်ဥပမာကျွန်တော် stock share တစ်ခုကို$4နဲ့ဝယ်ပြီးတော့မှ stop loss ကို$2မှာထားမယ်ဆိုလို့ရှိရင်ကိုရှုံးခံနိုင်တဲ့ပမာဏကဒေါ်လာ100ဆိုတော့ဒေါ်လာ100ကိုဒီ entry price မှာ$2နှုတ်လိုက်လို့ရှိရင်$2နဲ့ဒေါ်လာ100ကိုမြောင်းလိုက်လို့ရှိရင်50ရတဲ့အတွက်ကျွန်တော်တို့ share ရည်အတွက်50ဝယ်ယူရမှာဖြစ်ပါတယ်အကြောင်းတစ်ခုခုကြောင့်ကိုဝယ်ထားတဲ့ stock ကဈေးမတက်ဘဲနဲ့ဒီ subject ဘက်ကိုထိုးဆင်းသွားခဲ့လို့ရှိရင်ဒီ share ရည်အတွက်50ပဲဝယ်ယူထားတဲ့အတွက်$2အမြောက် share ရည်အတွက်50ဆိုတော့ကိုက100ပဲရှုံးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ control လုပ်လို့ရတဲ့အရှုံးကိုအမြဲတမ်း capital ရဲ့ 1% မှာပဲအမြဲတမ်းကြိုတင်သတ်မှတ်ထားပြီးတော့ risk to reward ratio ကို 2:1 နဲ့ကြိုတင်မှာထားပြီးတော့ရောင်းဝယ်လုပ်မယ်ကျွန်တော်တို့ strategy ကလည်းပဲအမြတ်ကိုဒီ 40% နဲ့အရှုံးကို 60% ရှိလို့တစ်လကို10ခါရောင်းဝယ်လုပ်လို့ရှိရင်ဒေါ်လာ200မှာဒေါ်လာ200မြတ်မှာဖြစ်တဲ့အတွက်တစ်လကို 2% မြတ်မှာဖြစ်ပြီးတော့တစ်နှစ်ဆိုလို့ရှိရင်14% နဲ့ဒေါ်လာ2400မြတ်မှာဖြစ်ပါတယ်ကျွန်တော်တို့ဒီ beginner စပြီးရောင်းဝယ်လုပ်တဲ့လူတယောက်အတွက်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီ capital ရဲ့ 1% ကိုပဲအရှုံးခံနိုင်တဲ့ပမာဏကိုသတ်မှတ်ပြီးတော့ရောင်းဝယ်လုပ်သင့်ပါတယ်နောက်ပိုင်းကိုပုံမှန်အမြတ်တွေရလာပြီးကျွမ်းကျင်လာပြီး training လုပ်တာကျွမ်းကျင်လာပြီးဆိုလို့ရှိရင်တော့အရှုံးကို capital ရဲ့ 2% to 5% ထိထားပြီးတော့ရောင်းဝယ်လုပ်နိုင်ပါတယ်တကယ်လို့အရှုံးကို 2% မှထားမယ်ဆိုရင်တော့ risk to reward ratio ဒီနေ့ချိုးတဲ့အရာဆိုလို့ရှိရင်အမြတ်ကို 4% မှထားမှာဖြစ်ပါတယ်အဲ့လိုဆိုလို့ရှိရင်တစ်လကို 4% မြတ်မှာဖြစ်ပြီးတော့တစ်နေ့ဆိုလို့ရှိရင် 48% နဲ့ဒေါ်လာ4800မြတ်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အရှုံးကို control လုပ်ပြီးတော့ရောင်းဝယ်လုပ်ခြင်းဖြစ်ရရှိမှာအမြတ်တွေပုံမှန်ရရှိနိုင်အောင်ကျွန်တော်တို့လုပ်နိုင်ပါတယ်ကျွန်တော်အဲ့လိုအရှုံးကို control မလုပ်ထားဘူးဆိုလို့ရှိရင်အကြောင်းတစ်ခုခုကြောင့်ဈေးကကိုရောင်းဝယ်လုပ်တာရဲ့ subject ပင်ကိုသွားမယ်ဆိုလို့ရှိရင်ကိုအကောက်ထဲမှာရှိတဲ့ capital ကကုန်သွားပြီးတော့ margin call ခေါ်ခြင်းခံရပြီးတော့မှအကောက်ပြီးခြင်းခံရတာမျိုးတွေကြုံရနိုင်ပါတယ်ကျွန်တော်တို့ရဲ့ဒီ SFK Stock Forex Knowledge Channel မှာပတ်စင်တက်ဆက်ပေးနေသောအသိပညာဘုသူတရစရာများကိုလေ့လာကြည့်ရှုနိုင်ဖို့ဒီ channel လေးကို subscribe and notification button လေးကိုနှိပ်ထားပေးပါခင်ဗျာကျေးဇူးတင်ပါတယ်